Thank you so much for the introduction. မိတ်ဆက်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ် Happy Sabbath to all of you, church. Happy Sabbath ပါ What a blessing to have worship in the Sabbath day together with God's people in Yangon Central Church. ဖခင်ရဲ့ဘုရားတော်နေ့မှာအခုကဲ့သို့ဖခင်သားသမီးများနဲ့အတူဘုရားတော်နေ့ကိုစောင့်ထင်းရတာဝတ်ပြုကိုရတာတကယ်ပဲထူးခြားတဲ့ကောင်းကြီးမင်္ဂလာဖြစ်ပါတယ်ရန်ကုန်အသင်းတော်မှာအခုလိုဝတ်ပြုကိုရတဲ့အတွက်ကြောင့် Thank you for the beautiful special number rendered by Yangon Central Church Layman Choir. The Christ is coming. The King is coming. He is coming for you and for me. We believe that He is coming soon, very soon for us. ခရစ်တော်ဖခင်ကြွလာတော့မယ်ပြီးမြင့်ကြီးကြွလာတော့မယ်ဆိုတဲ့သချင်းအားဖြင့်ကျွန်တော်ရဲ့ Central Church ရဲ့သာမန်သင်းသူတွေသားခွာရဲ့ဖွဲ့သူဖွဲ့သားများကိုသူပဲကျေးဇူးတင်ကြောင်းပြောကြားလိုပါတယ် Yes, we are at the end of our evangelistic meeting series with the theme, The End Time Message from Jesus Christ. Thank you and welcome for 7 baptism that we celebrate this afternoon, this morning. နောက်ဆုံးချိန်ကာလအတွက်ခရစ်တော်ဖခင်ရဲ့သတင်းစကားကိုဒီတပတ်တာအတော်တွင်းမှာဟောကြားခဲ့တဲ့နေရာမှာအဆုံးသို့ရောက်ရှိလာပြီဖြစ်ပါတယ်ယနေ့မှလည်း9ယောက်သောဖခင်သားသမီးများနှစ်ချင်းမင်္ဂလာခံယူခဲ့တယ်ဆရာကြီးကဒီရနဲ့ပတ်သက်ပြီးတော့အထူးဝမ်းသာကြောင်းပြောကြားခြင်းဖြစ်ပါတယ် And to welcome all those who have baptized, we would like to learn some important principle of the Bible regarding of God's people in the Bible. ယနေ့နှစ်ချင်းမင်္ဂလာခံယူတဲ့သားသမီးများကိုပေါ့နော်ကြိုဆိုတဲ့အနေနဲ့ယနေ့မှာကျွန်တော်တို့ဒီနောက်ဆုံးသောအချိန်ကာလမှာရှိနေတဲ့အသင်းတော်အကြောင်းကိုလေ့လာသွားဖို့ဖြစ်ပါတယ် Do you know what is this picture? What picture is this? ဒီပုံကိုသိကြပါသလား Well, yes, you're right. This is well. Well, But I- what kind of well? ဘယ်ကဲ့သို့သောဝေလ၅မျိုးပါလဲ We call it the humpback well. humpback whale လို့ခေါ်ပါတယ် Something unique in the life of this sea animal. ဒီပင်လယ်သတ္တဝါရဲ့ထူးခြားတဲ့အသွင်ပြင်ကိုလေ့လာကြပါစို့ These animals are known for their remarkable annual migration. အဲ့တော့ဒီသတ္တဝါမျိုးဟာဆိုရင်တကယ်ပဲเนาะလူသိများတဲ့အရာတစ်ခုပါเนาะသူတနေရာနဲ့တနေရာရွှေ့ပြောင်းတဲ့ဓလေ့ဖြစ်ပါတယ် And this animal did and can travel thousands of miles between their feeding and breeding grounds. ဒီသတ္တဝါမျိုးဟာဆိုရင်ဖြင့်သူတို့တွေအစာရေစာသုံးဆောင်တဲ့နေရာနဲ့သူတို့သားဖွားတဲ့နေရာမှိုင်းရေမှိုင်းထောင်နဲ့ချီပြီးတော့သူတို့ရွှေ့ပြောင်းတက်ကြောင်းလူသားများသိရှိရပါတယ် And they have a different nature for breedings and feedings. အဲ့တော့သူတို့ရဲ့သဘောတဘာဝကလည်းထူးခြားပါတယ်เนาะအစာရေစာသုံးဆောင်တဲ့ပုံမွေးဖွားသားဖွားတဲ့အရာတွေသဘောတဘာဝတွေကကျန်တဲ့သတ္တဝါများနဲ့မတူပါဘူး It takes a lot of effort to travel 1,000 miles from the place of feeding to the breeding. They will pass a huge ocean. အဲ့တော့သူတို့အစာရေစာသုံးဆောင်တဲ့နေရာနေမှာသူတို့သားဖွားမဲ့နေရာကိုရောက်ဖို့အတွက်မိုင်ပေါင်းထောင်နဲ့ချီခီးနေရပါတယ် And during the migration, there are so many obstacles, including the predators, environmental change, and human activities such as fishing and shipping. အဲ့တော့ဒီလိုမိုင်ထောင်နဲ့ချီခီးနေတဲ့နေရာမှာသူတို့ရဲ့အသားကိုစားတဲ့ကျန်တဲ့သတ္တဝါတွေရှိတယ်เนาะမတော်ရင်ငမန်းမျိုးဖြစ်မှာပေါ့เนาะလူသားတွေရဲ့ဖန်ဆီးခြင်းလဲခံရမယ်တဘာဝရဲ့အပြောင်းလဲရာသီဥတုပြောင်းလဲကြောင့်လဲသူတို့ဒုက္ခခံရပါတယ် Despite those challenges, ဒီစိတ်ခေါ်မှုတွေ humpback whales continue to undertake their travel from this place to another place, from feeding place to breeding place. ဒီစိန်ခေါ်မှုများကိုရင်ဆိုင်ရတော်ညာလဲပဲဒီသတ္တဝါဟာဆိုရင်ရောက်ရမယ့်နေရာကိုအောင်မြင်စွာရောက်တဲ့အထိခီးနှင်ခဲ့ပါတယ်
The reason of the humpback whales for migration is because the place where are feeding is usually the cold weather, the cold climate. But the place where these animals for breeding is in the warm place. So they travel with 1,000 miles despite of many obstacles. ဒီဝီလာငါထံမှကျွန်တော်ရယူနိုင်တဲ့သင်ခန်းစာကတော့သူတို့အေးချမ်းတဲ့အစာရည်စာသုံးဆောင်တဲ့နေရာနေမှာနှွေးတဲ့နော်သားဖွားမဲ့နေရာကိုမှိုင်နဲ့ထောင်နဲ့ချီပြီးတော့ခီးနေရတဲ့အရာပဲဖြစ်ပါတယ် To reach a different location from feeding to breeding, these animals can bring their food, their survival food in their body to reach respective place. အဲ့တော့သူတို့ရောက်လို့ရခီးကိုကောင်းကောင်းမှုရောက်ဖို့အတွက်သူတို့သုံးဆောင်ဖို့အစာရည်စာကိုလည်းနော်ဒီဝေလငါးကြီးတွေကဆိုရင်သူတို့ခန္ဓာမှာသယ်ဆောင်ရတာဖြစ်ပါတယ် And this is how God protect. God provide the life of animals. And how much more God will provide the life of his people and his beloved church. ဒီလိုသရဝါမျိုးကိုဘုရားကကွဲကားဆောင်မပြီးတော့အစာရည်စာအတွက်ပြင်ဆင်ပေးတဲ့နေရာမှာမြေတွေးရနေရာကိုထောက်ရှုခြင်းအဖြစ်သူချစ်တဲ့သားသမီးတွေကျွန်တော်တို့တွေကိုဘုရားဘယ်လိုပို့ဆောင်လဲဆိုတာကိုကျွန်တော်ပုံပုံနားလည်နိုင်ပါတယ် And this time we will study, we will learn same basis of church movement during the history since from the beginning of the history until the end of the history. အဲ့တော့ကျွန်တော်တို့ကဘာဦးအချိန်ကနေစပြီးတော့အခုကဘာအဆုံးကာလအချိန်အထိเนาะကျွန်တော်ရဲ့ဘာသာရေးဖြစ်ဖြစ်ယုံကြည်သူများရဲ့เนาะသမိုင်းရာဇဝင်ကိုလေ့လာကြပါစို့ Talking about the church, there are so many churches today. I don't know in here in Myanmar, but I believe the same situation also happening. There are so many churches, even only the Protestant churches. ကျွန်တော်တို့ဒီအသင်းတော်တွေကိုလေ့လာမယ်ဆိုရင်เนาะမြန်မာပြည်မှာလည်းအသင်းတော်တွေအများကြီးရှိတယ်ဆိုတာကျွန်တော်သိရှိနားလည်ပြီးသားဖြစ်ပါတယ်အထူးသဖြင့် Protestant လို့ခေါ်တဲ့เนาะကျွန်တော်တို့ဒီပြုပြင်ပြောင်းလဲတဲ့အသင်းတော်တွေမြောက်များစွာရှိတာတွေ့ရပါတယ် It was recorded almost 2 billion Christian in the world, and those of them spread in more than 45,000 denomination, different denomination, Protestant denomination. ကျွန်တော်တို့ခရစ်ယာန်အရေးအတွက်လူဦးရေအားဖြင့်ပေါ့နော်2 billion 1 billion ဆိုတာသန်းတစ်ထောင်ဖြစ်တယ်အဲ့တော့သန်း2000အရေးအတွက်အားဖြင့်ရှိနေတဲ့ခရစ်ယာန်ထဲမှာအသင်းတော်ပေါင်းက4500เนาะဒါသုတေသနပြုထားတာတွေ့ရပါတယ်မြင်တွေ့ရပါတယ် And one of them is Seventh-day Adventist Church. အဲ့ထဲမှာအသင်းတော်ပေါင်းတွေများစွာထဲမှာကျွန်တော်အသင်းတော်ကတပါအပေါင်း So how can we know from 45,000 churches, denomination, Seventh-day Adventist Church is God's church, is a chosen church, is a remnant church. အသင်းတော်4500အထဲမှာကျွန်တော်ရဲ့အသင်းတော်သတ္တမနေ့ဥပုသ်အသင်းတော်ဟာဆိုရင်ဘုရားရဲ့စစ်မှန်သောအသင်းတော်ဖြစ်ကြောင်းကျွန်တော်တို့ဘယ်လိုသိနိုင်မလဲ Let us start to read Genesis 3 verse 15. It says, "And I will put enmity between you and the woman, and between your offspring and hers. He will crush your head, and you will strike his heel." ကပ္ပဦးကျမ်းခန်းကြီး3ငယ်15ကဘလို့ဖော်ပြထားတယ်ဆိုရင်ဖြင့်သင်နဲ့မိန်းမကိုလည်းသင်နဲ့မိန်းမကို၎င်းသင်အမျိုးအနွယ်နှင့်မိန်းမဤအမျိုးအနွယ်ကို၎င်းငါသည်ရန်ညိုးဖွဲ့စေမည်သူသည်သင်၏ခေါင်းကိုကြိတ်လိမ့်မည်သင်သည်သူ၏ဖနှောက်ကိုကြိတ်လိမ့်မည်ဟုမိန့်တော်မူ၏ And God make a way of escape for Adam and Eve and all their descendants from the evil. God anticipate and God make a place for them to have a safe refuge to place. ဖျားချစ်တဲ့သူရဲ့သားနဲ့သမီးဖြစ်တဲ့အာရန်နဲ့အေဝါဆိုရင်မာနရဲ့ရန်ဆွဲကနေကင်းလွတ်ဖို့အတွက်ဖျားဆိုရင်ကြိုတင်ပြီးတော့သူတို့တွေဘေးကင်းရနေရာကိုပြင်ဆင်ထားပါတယ်အဲ့ဒီအချိန်ကနေစပြီးတော့ကြာဆုံးခဲ့တဲ့အချိန်ကနေကပ္ပဦးချိန်ကစပြီးတော့
ပို့ဆောင်ခဲ့တာပဲဖြစ်ပါတယ် In the fourth chapter of the book of Genesis, we can see how these people, the fallen first people, they start to serve God by sacrificing the animal. အပြစ်ကြာရောက်တဲ့ကျွန်တော်မိဦးဖဦးနှစ်ပါးဆိုရင်ကပ္ပဦးအချိန်ဟာစပြီးတော့ဖခင်ရဲ့ညွှန်ကြားချက်အတိုင်းပဲစတင်ပြီးတော့သိုးလေးတွေကိုပူဇော်ခဲ့ရပါတယ် The sacrificial ordinance give them the picture, the coming Savior, Jesus Christ, who saved their life. So this is the clear promise for their safety. အာရနဲ့အေဝါအနေနဲ့တနေ့ကျရင်သူတို့ကဲတင်မဲ့ခရစ်တော်ဘုရားကိုမြင်တွေ့နိုင်ဖို့အတွက်သိရှိနိုင်ဖို့အတွက်သိုးလေးတွေကိုပူဇော်ခြင်းအပြင်ဘုရားသခင်ကသူတို့ကိုသင်ခဲ့ပါတယ် This is the first church movement, and we call this church is the Church of Adam. အဲ့တော့ဒါတော့ဘာသာရေးအဖြစ်เนาะကျွန်တော်တို့ခရစ်ယာန်ရဲ့သမိုင်းကိုကြည့်မယ်ဆိုရင်ပထမဦးဆုံးသောအသင်းတော်ရဲ့เนาะလှုပ်ဆောင်ခဲ့တဲ့အရာဖြစ်တဲ့အချိန်ကာလအဖြစ် BC 4004အချိန်မှာဖြစ်ပါတယ် This church ရဲ့အသင်းတော်လို့ခေါ်ပါတယ် This church located in Eden, အဲ့တော့ and the membership in Adam and Eve, of course, and his descendant, and they worship God in the east gate of the Eden. အာရနဲ့အေဝါเนาะဒါသူတို့ကယုံကြည်သူများအနေနဲ့ရှိနေပြီးတော့အာရရဲ့အသင်းတော်ဖြစ်တယ်ဘုရားကိုအေဒင်ဥယျာဉ်အရှိဘက်เนาะဂိတ်တကားဘက်မှာသူတို့ကိုးကွယ်ကြပါတယ် So regularly they came to worship God in this gate. They worship God, and God also put the angel, the archangel, to protect them. အဲ့တော့သူတို့တွေကဆိုရင်ပုံမှန်ဖျောက်လာပြီးတော့ဒီအရှိဘက်ဂိတ်တကားเนาะအေဒင်ဂိတ်တကားဝမှာလာရောက်ဝပြုကိုးရတဲ့နေရာမှာတကယ်ကောင်းကင်တမန်မင်းကလည်းသူတို့ကိုကိုယ်ကဆောင်မခဲ့ပါတယ် But not so long after that, Adam and Eve soon saw how it was the result of their sin. The Bible said the wages of sin is death, and he saw from the leaf, and even their two children kill one another. ဖျားဘာပြောထားလဲဆိုရင်ဖြင့်သေရမယ်အမျိုးအပြစ်လုံးသေရမယ်အပြစ်အခသေခြင်းဖြစ်တဲ့အတွက်ကြောင့်သူတို့အပြစ်ထဲကြာရောက်ပြီးမကြပါဘူးเนาะသီးရွက်တွေကြွေတာတွေ့ရတယ်သူတို့ချစ်တဲ့သားလေးလေးဆုံးရှုံးတဲ့အရာကို Moral depravity အချင်းဆိုင်တာအဖြစ် spread out among the descendants of Adam and Eve. The descendant of Cain become fallen to sin, and they commit to sin more and more. အာဒနဲ့အေဝါရဲ့မျိုးနွယ်เนาะကာယနာရဲ့နောက်ပေါက်ဖွာလာတဲ့သားသမီးတွေဟာအပြစ်ထဲကြာရောက်လာပြီးတော့ပုံမှုပြီးတော့အချင်းဆိုင်တာကြာဆင်းလာပါတယ် And in the sight of God, God saw God cannot maintain the same church. So God built another church, and that is the church of Noah. အဲ့တော့အာဒံအသင်းတော်ကိုဘုရားဆက်လက်ပြီးတော့မထိမ့်သိမ်းနိုင်တဲ့အတွက်ကြောင့်နောအေးအသင်းတော်ကိုကျွန်တော်မြင်တွေ့ရတဲ့အတိုင်းဆက်လက်ပြီးတော့တည်ထောင်ခဲ့တာတွေ့ရပါတယ် Almost 150,000 later, God built another church that is called the Church of Noah. And God chose Noah as his representative leader to lead this church. ဘုရားနောအေးအသင်းတော်ကိုထူထောင်တဲ့နေရာမှာနောအေးရဆိုရင်သူရဲ့အသင်းတော်ကိုနော်ကြည့်ရှုတဲ့ဘယ်လိုပြောကိုစားပြုတ်တဲ့ခေါင်းဆောင်အနေနဲ့ရွေးချယ်ခဲ့ Let's see how God used Noah to lead this church. In Genesis 6:5 and 6 says, "The Lord saw how great the wickedness of the human race and become on the earth, and that very inclination of the thought of the human hearts was only evil all the time." You can highlight this verse. Their heart is only evil all the time. ကျွန်တော်ကျမ်းစာကိုလေ့လာကြပါစို့မြေကြီးပေါ်မှာလူအပြစ်ကြီး၍သူ၏စိတ်နှလုံးကြံစီရှိသမျှတို့သည်အစင်မပြတ်ဆိုးညစ်ခြင်းသက်သက်ရှိကြောင်းကိုဘုရားသခင်သိမြင်တော်မူလျှင်
မြေကြီးပေါ်မှာလူကိုဖန်ဆင်းတော်မူခြင်းကိုနောင်တရ၍နှလုံးတော်ပူပန်လျက်ရှိတော်မူ၏ The Lord regretted that he had made human beings on earth, and his heart was deeply troubled. လူသားကိုဘုရားဖန်ဆင်းခဲ့ရတဲ့အတွက်ကြောင့်ဘုရားစိတ်မကောင်းပါဘူးလူသားတွေအပြစ်ထဲကြာရောက်တော့မြင်တွေ့တဲ့အတွက်ကြောင့်စိတ်ပြစ်တယ် So the Lord says, I will wipe from the face of the earth the human race I have created, and with them the animals, the birds, the creatures that move along the ground. I will wipe away. ဒါကြောင့်ဘုရားကလည်းဒီဆိုးညစ်တဲ့လူသားတွေနဲ့တိရစ္ဆာန်တွေကိုဒီကဘာမျက်နှာပြင်ပေါ်ကနေငါပယ်ရှင်းမယ်ဆိုတာကိုမိန့်မာခဲ့ပါတယ် It's not God's intention to destroy all his creatures, but he wants to preserve the faithful one. And among the faithful, God saw Noah found favor in the eyes of the Lord because he is a faithful human in the face of the earth. အပြစ်သူအပြစ်သားကဘာသူကဘာသားများကိုဘုရားဖျက်ဆီးပစ်လိုက်လို့ဘုရားရည်ရွယ်ချက်ကလူသားတွေကိုဖျက်ဆီးဖို့မဟုတ်ပါဘူးတကယ်တော့သစ္စာရှိတဲ့သားသမီးတွေကိုဆက်လက်ထိန်းသိမ်းမှုဖြစ်တယ်အဲ့တော့နောအေးနဲ့မိသားစုဟာဘုရားရဲ့မျက်စိရှိမှသစ္စာရှိတာကိုဘုရားမြင်တွေ့တဲ့အတွက်ကြောင့်ဖြစ်ပါတယ် And we know God destroyed this earth with the flood. And God saved Noah and the elected animal in his ark. But soon after that, ကျွန်တော်အားလုံးသိတဲ့အတိုင်းပဲနောအေးနဲ့နော်ဘုရားရွေးချယ်တဲ့တိရစ္ဆာန်တွေဟာဆိုရင်ဒီသင်္ဘောကြီးထဲမှာဝင်ချင်းအဖြစ်ဘုရားသူတို့ကိုထိန်းသိမ်းခဲ့တယ်ကယ်တင်ခဲ့တယ်အဲ့နောက်မှာဆက်လက်ပြီးလေ့လာကြပါစို့ but soon after that, again these church become corrupted. The sons, the descendants of Noah, they built a tower, and he called it the Tower of Babel, and it became a center of false hidden worship in that world. အာဒံအသင်းတော်ပြီးတဲ့နောက်မှာနောအေးအသင်းတော်လည်းပျက်စီးယိုယွင်းလာပြီးတော့ကျွန်တော်တို့မြင်တွေ့ရတဲ့အတိုင်းပဲသူ့ရဲ့သားစဉ်မြေးဆက်ကနေပေါက်ဖွာလာတဲ့သားသမီးတွေဟာဆိုရင် Tower of Babel ကိုတိဆောက်ခြင်းအဖြစ်နော်သူတို့တွေဟာဆိုရင်ဒီဖျားကညွှန်ကြားတဲ့အတိုင်းမဟုတ်တဲ့နော်တိုင်းတစ်ပါးအပြင်ကနော်မာနနဲ့ပတ်သက်တဲ့အရာတွေနော်ကိုသူတို့ဟာဆိုရင်ပြုလုပ်ပြီးတော့ကိုးကွယ်လာကြတယ် And God saw, God understand the future of the human. If they succeed to build this tower is not only purpose functioning as the place of escaping if there will be another flood. Not only, but this is the central of false worship, hidden God worship. ဖျားကဒီနော် Tower of Babel ကိုတိဆောက်တဲ့လူသားများရဲ့အကြံစီကိုအောင်မြင်ခွင့်မပေးနိုင်ပါဘူးเนาะအမှန်တော့ရေလွှမ်းမိုးအောင်မယ်ဆိုရင်သူတို့လွတ်မြောက်ဖို့ဆိုတာထက်အဲ့ဒီနေရာဆိုရင်မာယွင်းတဲ့ဝတ်ပြုကိုးဝဲခြင်းရဲ့ဘိုလ်ဌာနဖြစ်လာမှာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ် If God allow them to build this tower, it is the same that God let them go away from him, and God intervene with not by using the excavator to destroy, to ruin this building, but only God say, let see, and just destroy their language. အဲ့တော့ဘုရားကဒီလူသားတွေရဲ့လုပ်ရအောင်မြင်ခွင့်ပေးမယ်ဆိုရင်ဘုရားเนาะဒါသူတို့ကိုပျက်စီးဖို့အတွက်အခွင့်ပေးတယ်လို့ပဲမာရွတ်တဲ့ဝပြုကိုယ်ဝဲခြင်းနဲ့သူတို့ဆက်ပြီးတော့သွားမှာဖြစ်တယ်ဒါကြောင့်ဘုရားကလည်းခုနက excavator ဆိုတာเนาะဒီအခုကျွန်တော်တို့ဒီစေယံတရားတွေနဲ့သူ့ရဲ့တကူအားဖြင့်ဒီ Tower of Babel ယူသူဖျက်ဆီးလို့ရပါတယ်เนาะသို့တော်ညာလေသူတို့ရဲ့ဘာသာစကားကိုကွဲပြားခြင်းအားဖြင့်သူတို့ရဲ့အကြံစီတွေကိုပျက်စီးစေခဲ့ပါတယ် And God intervened, and the Tower of Babel ruined by itself.
That's why it called, if you familiar with the word, the Babel is fallen. Now the first Babel is fallen. အဲ့တော့ဒီလူသားများရဲ့အခြေအနေကိုဖခင်ကဝင်ရောက်ပြီးတော့ဆွတ်ဖက်ဖြည့်ရှင်းပေးတဲ့အတွက်ကြောင့်ပဲဒီကြဆုံးပြီလူသားများရဲ့ကြဆုံးခြင်းကိုပုံဆောင်တဲ့ဒီ Tower of Babel ရဲ့ project ကြီးဟာဆက်လက်တော့အကောင့်ထဲမပေါ်နိုင်တော့ပါဘူး But God still want to preserve His faithful people. Then God called another faithful man to lead His church. And we come to the third church that is called the Church of Abraham. ဒီလိုဖခင်ကလူသားများရဲ့အကြံစီကိုဖျက်ဆီးတဲ့အတွက်ကြောင့်သူ့ရဲ့နော်သစ္စာရှိတဲ့လူတွေကိုဆက်လက်တော့ထိမ့်သိမ်းထားတာဖြစ်တယ်အဲ့တော့တတိယအသင်းတော်ကိုဖခင်ကလည်းထပ်မံပြီးတော့တည်ထောင်ရပါတော့တယ်အာဗြဟံအသင်းတော်ဖြစ်ပါတယ် In Genesis 12, verse 1 and 2 said, the Lord had said to Abram, go from your country, your people, your father's house, to the land I will show you. I will make you into a great nation, and I will bless you, and I will make your name great, and you will be a blessing. အာဗြဟံကိုရွေးကောက်တော်မူခြင်းအကြောင်းပဲဖြစ်ပါတယ်။ထာဝရဘုရားသည်လည်းအာဗြဟံကိုခေါ်တော်မူ၍သင်၏ပြည်နှင့်တကွအမျိုးသားချင်းပေါက်ဖော်များထဲကထွက်ပြီးလင်ငါပြက်လက်တန်သောပြည်သို့သွားလော့ငါသည်သင်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍သင်၏နာမကိုကြီးမြတ်စေမည်သင်သည်ကောင်းကြီးခံရသောသူဖြစ်လိမ့်မည် Yes, Abraham obeyed God, and he departed from his people, his clan, his country, to the unknown land. And thus, that is the beginning of the third church journey. မှန်ပါတယ်အာဗြဟံဘုရားရဲ့စကားကိုနားထောင်ခဲ့တယ်သူမသိတဲ့နေရာကိုထွက်ခွာဖို့အတွက်သူ့နေရာကိုစွန့်ခွာပါတယ်ဒါတော့တတိယအသင်းတော်ဖြစ်တဲ့အာဗြဟံအသင်းတော်ကိုစတင်ထူထောင်ခြင်းဖြစ်ပါတယ် And we know from the Bible story, after many years, Abraham had a son. What his name? Isaac. And Isaac had two sons, Jacob and Esau. And Jacob had how many sons? 12 sons. And he also had son named Joseph. အဲ့တော့အာဗြဟံရဲ့နော်အထုပ္ပတ္တိသားသမီးအထုပ္ပတ္တိကိုသမာကျမ်းစာဖော်ပြထားတဲ့နေရာမှာအာဗြဟံဣဇက်ယာကုပ်နော်အေသောပြီးတော့သား12ယောက်ထဲမှာယောသလေးလည်းပေါက်ဖွာလာခဲ့ပါတယ် We know how the story of Joseph, from nothing to something, from the lower servant, and he became the prime minister in Egypt and saved his people. ယောသလေးရဲ့အထုပ္ပတ္တိကိုကျွန်တော်အားလုံးသိတဲ့အတိုင်းပဲเนาะသူကဆိုရင်အီဂျစ်နိုင်ငံရဲ့တကယ့်ဝန်ကြီးချုပ်ဖြစ်လာတဲ့အထိဒုတိယအကြီးဆုံးဘုရင်ဖြစ်လာတဲ့အထိဘုရားသူ့ကိုเนาะအခြေအနေမဲ့တဲ့နေရာနေမှာအခြေအနေကနေမှာစတင်ပြီးပို့ဆောင်ခဲ့ပြီးတော့အောင်မြင်မှုကိုရရှိခဲ့ပါတယ် Because of Joseph, he is succeed to secure all his father's family from the land of Canaan to the Egypt, from the famine, and they prevailed and they stayed in Egypt. So God's people now they stay in the Egypt instead of in Canaan. ယောသအဖြစ်ဘုရားပို့ဆောင်မှုကြောင့်အာဗြဟံရဲ့မျိုးနွယ်เนาะဒီယောသအဖြစ်ဒီခါနန်ပြည်ကနေမှာဒီအီဂျစ်နိုင်ငံထဲမှာကျွန်တော်သိတဲ့အတိုင်းပဲဒုက္ခဆင်းရဲเนาะဒီအစာရေစာခေါင်းပါတဲ့အချိန်ကာလမှာဘုရားသူတို့ပို့ဆောင်ခဲ့တဲ့အကြောင်းအီဂျစ်နိုင်ငံမှာအခြေချနိုင်ခဲ့ပါတယ် But not long after that, gradually, the God's people, they are lost of sight because, especially after the death of the Joseph, and the Egyptian put them under the bondage. သိမကြပါဘူးเนาะယောသအချိန်နောက်ပိုင်းမှာဒီဣသရေလလူမျိုးတွေကလည်းဘုရားကိုအာယုံပြုတဲ့အရာ
နော်ညော့နေလာတယ်ဖျားကိုသူတို့မေ့လျော့သွားပြီးတော့ဒီ Egypt နိုင်ငံမှာသူတို့တွေကဆိုရင်ဒုက္ခဆင်းရဲနဲ့ရင်ဆိုင်ရပြီးတော့ဖျားတရားပေါ့နော်နဲ့ကင်းမဲ့လာတဲ့အခြေအနေတို့ရောက်ရှိလာပါတယ် In the Egypt, they start to lose their identity as a God's people. They don't worship the true God. They worship the Egyptian God. They don't preserve or keep the Sabbath holy. And their lifestyle was become like Egyptian lifestyle. Egypt နိုင်ငံမှာရှိတဲ့ဣသရေလမျိုးတွေဟာဆိုရင်သူတို့ရဲ့နော်အမှတ်အသားသူတို့ရဲ့ငါဟာဘာလို့လဲဆိုတာနဲ့ပတ်သက်ပြီးတော့ပျောက်ဆုံးသွားပြီးတော့တိုင်းတစ်ပါးသားများဖြစ်တဲ့ Egypt မြတ်ကိုးကွယ်တဲ့ဖျားကိုကိုးကွယ်လာကြတာတွေ့ရတယ် And the church of Abraham turned more and more toward the heathenism. And God called out another servant to lead the fourth church. And they call it the church of Moses. အာဗြဟံအသင်းတော်လည်းတဖြည်းဖြည်းနဲ့သူတို့ရဲ့နော်ယုံကြည်ခြင်းရော့နေလာတယ်နောက်ဆုံးကြတော့ပျက်စီးလာတဲ့အတွက်ကြောင့်ဖျားနောက်ထပ်အသင်းတော်တစ်ခုကိုတည်ထောင်တဲ့နေရာမှာမောရှေအသင်းတော်ကိုတည်ထောင်ခဲ့ပါတယ်1491ခု BC မှာဖြစ်ပါတယ်1491 BC မှာဖြစ်ပါတယ် The church of Moses was occurred in 1491 before Christ. And we know how God raised a good servant, Moses, with a miraculous situation. ခရစ်တော်ဘုရားမွေးဖွားခင်ပေါ့နော်လူစားတိမခံခင်အချိန်ကာလမှာဒီမောရှေအသင်းတော်ကိုဘုရားထူထောင်တဲ့နေရာမှာဘယ်ကဲ့သို့ဘုရားသူ့ရဲ့တပည့်တော်နော်သူ့ရဲ့ခေါင်းဆောင်မောရှေကိုပြိုးထောင်ခဲ့လဲဆိုတာကျွန်တော်သိရပါတယ် And the Lord say, I have indeed seen the misery of my people in Egypt. I have heard them crying out because of their slave drivers, and I am concerned about their suffering. ဖျောက်ချမ်းခန်းကြီး3ငယ်9နဲ့10မှာဆိုရင်ထာဝရဘုရားကလည်းအေဂရုပြည်၌ရှိသောငါ၏လူတို့ခံရသောညှင်းဆဲခြင်းကိုငါစစ်စစ်မြင်ခဲ့ပြီသူတို့ကိုစေခိုင်းသောသခင်တို့ကြောင့်သူတို့မြည်တမ်းသောအတန်ကိုလည်းငါကြားခဲ့ပြီသူတို့နာကြီးချင်းဝေဒနာကိုငါသိသူတို့ကိုအေဂရုပြည်မှအေဂရုလူတို့လက်မှကဲနှုတ်၍ခါနနိလူဟိတ္တိလူအာမောရိလူဖေရဇိလူဟိဝိလူယေဗုသိလူတို့နေရာနို့နှင့်ပြားရည်စီးတတ်သောပြည်သို့ပို့ဆောင်ခြင်းကငါဆင်းလာပြီ But in order them to be saved, God made a promise, a covenant between God and his people. And they said in Exodus 19 verse 5, Now if you obey me fully and keep my commandment, then out of all nations you will be my treasured possession. Please highlight, you will be my treasured possession. ဖះလည်းသူ့ရဲ့သားသမီးတို့ကယ်တင်ဖို့เนาะဖះဆိုရင်သားသမီးများနဲ့သူနဲ့ဆက်ကြားမှာเนาะဂတိတစ်ခုကိုရယူခဲ့တယ်အဲ့တော့ဒီဂတိပေါ်မှာပဲမူတည်ပြီးတော့เนาะကျွန်တော်တို့ဒီကျမ်းချက်လေးကိုကြည့်ကြရအောင်16အငယ်9ကဘလို့ဖော်ပြထားလဲဆိုရင်ဖြင့်ထို့ကြောင့်ယခုတွင်သင်တို့သည်ငါစကားကိုအမှန်နားထောင်၍ငါပဋိညာဉ်ကိုစောင့်ရှောက်လင်အခြားသောလူမျိုးတကာတို့ထက်သင်တို့သည်ငါပိုင်ထိုက်သောဗန္နာတော်ဖြစ်ရကြလိမ့်မည်မြေကြီးရှိသမျှသည်ငါ၏ဥစ္စာဖြစ်၏ And let's see how God made a covenant between God and his people. God made it by giving the 2 tablets of the law, immutable law, the forgotten moral law. And now for them not to forget the moral law, they write it. God wrote it in a tablet. ဘုရားသူရဲ့သားသမီးများနဲ့ပေါ့နော်ဒီပဋိညာဉ်ပြုတဲ့နေရာမှာကျွန်တော်သိတဲ့အတိုင်းပဲပြည့်ညတ်တော်10ပါးကိုပေးခြင်းအပြင်ပျက်စီးခဲ့တဲ့လူတွေရဲ့အချင်းစာရိတ္တကိုပြန်လည်ပြီးတော့နော်လူတွေသတိရလာဖို့ဘုရားရဲ့စကားကိုနားထောင်ဖို့အတွက်ဒီပြည့်ညတ်တော်ကိုပေးခဲ့ပါတယ် We know what is the 10 commandment. ပြည့်ညတ်တော်10ပါးကိုကျွန်တော်သိကြပါတယ် But again, soon after that, even after Moses returned from the Mount of Sinai, and Moses saw how the response of the people, they worship, they make their
image God and worship it. မောရှေသင်တော့လေကြာဆုံးလာပြန်ပြီเนาะပြည့်ညတ်တော်10ပါပေးပြီးမကြပါဘူးကျွန်တော်မြင်တွေ့တဲ့အတိုင်းပဲเนาะနွားရွှေနွားရုပ်လေးကိုပြုတ်လို့ကိုးကွယ်ကြတယ် And since then, the church of Moses continued to go down, down, and down again. မောရှေရဲ့အသင်းတော်လေတဖြည်းဖြည်းနဲ့ကြာဆင်းယူရင်းလာပါတော့တယ် In the several situations, God rescued them from the Egypt. God rescued them, and then from the second Babylon, God still rescued them. But God found their moral deprived and deprived. အဲ့တော့ဒီမောရှေအသင်းတော်မှာရှိတဲ့เนาะဘုရားသားသမီးတွေကလည်းအချင်းဆိုင်တာရောလာတယ်ဒီဘာဘူးလုံနဲ့တူတဲ့เนาะဒီ confusion အဲ့ဒီအခြေအနေကနေမှကယ်ထုတ်တော်ညာလည်းပဲဒီလူတွေကဆိုရင်မောရှေရဲ့အသင်းတော်ဟာဆိုရင် But God wants to preserve, to provide His faithful people. That's why God built another church, and we call it the fifth church. Is the church of Jesus and the apostles. That is in 31 AD. မောရှေရဲ့အသင်းတော်ကြားဆုံးတဲ့အတွက်ကြောင့်ဘုရားနောက်ထပ်ငါဘာမြောက်တော့အသင်းတော်ထူထောင်တဲ့နေရာမှာခရစ်တော်ဘုရားနဲ့တပည့်တော်တွေရဲ့အသင်းတော်ကို AD 31မှာထူထောင်ခဲ့ပါတယ် And from that time, the Bible says, Jesus began to preach, repent, for the kingdom of heaven was come near. Come, follow me, Jesus said, and I will send you out to feast for people. At once they left their nets and followed him. Jesus started to call people, come, repent. And many of the disciples joined Jesus Christ, and many crowd follow him. That is the church of Jesus Christ. အဲ့တော့ကျွန်တော်တို့ရှင်မသက်ခရစ်ခန်းကြီး၄ငယ်7ခွန်ကနေ20အထိကိုကျွန်တော်ဖတ်မယ်ဆိုရင်เนาะခုနဆရာရှင်းပြတယ်ရာခရစ်တော်ဘုရားဆိုရင်နိုင်ငံတော်เนาะကောင်းနိုင်ငံတော်တရားကိုဟောကြားတယ်လူသားတွေနောင်တရဖို့เนาะဘုရားတရားနဲ့ပြန်ရှိဖို့အတွက်သွန်သင်တယ်ဆုံးမတယ်လမ်းပြတယ် We know how the challenge of Jesus Christ. When God called them, come out from your previous religion. Their previous religion is tradition religion. They more preserve tradition than worshiping God. ခရစ်တော်ဘုရားလည်းเนาะဣသရေလမျိုးတွေကိုမင်းတို့ရဲ့ယခင်ထုံးတမ်းစင်လာအယူဆတရားနဲ့ထွက်လာပါဘုရားကိုကိုးကွယ်ပါလို့ဆုံးမသွန်သင်ဖိတ်ခေါ်ခြင်းဖြစ်ပါတယ် There is one time when Jesus said, now after John was put in prison, Jesus came to Galilee preaching the gospel of the kingdom of God and saying, the time is fulfilled and the kingdom of God is at hand. Repent and believe in the gospel. ယောဟန်သည်ထောင်ထဲသို့ရောက်သည့်နောက်ယေရှုသည်ဂါလိလဲပြည်သို့ကြွတော်မူလျှင်အချိန်ပြည့်စုံပြီဘုရားသခင်နိုင်ငံတော်သည်တည်လူနီးပြီးနောင်တရကြလော့ But in John 9:28 and 29 said, what is the response of the people when Jesus said, repent? Then they reviled him and said, you are his disciple, but we are Moses' disciple. They still persisted to stay in Moses' church. That is, it's not the genuine Moses church, but the hidden worshiping God and preserving tradition. ရှင်မခရစ်ဝင်ခိုင်းကိုငွေ28နဲ့29တော့ဆရာကြီးကမဖတ်တော့ဘူးပေါ့နော်ခရစ်တော်ဘုရားမင်းတို့တွေနောင်တရပါနော်ဣသရေလမျိုးတို့ဖိတ်ခေါ်တဲ့အခါမှာဒီဘက်ကတစ်ဖက်ကဣသရေလမျိုးတွေကလည်းပြောကြတဲ့ရာတို့တွေကတော့မောရှေသွန်သင်တဲ့အတိုင်းပဲဒီနေ့အဖြစ်ပြောရမယ်ဆိုထုံတန်းစင်လာအတိုင်းပဲတို့တွေကလိုက်လျှောက်မယ်ကိုးကွယ်မယ်တို့တို့ညာလေခရစ်တော်ဘုရားတစ်ဖက်ကနေသူတို့ကိုမင်းတို့တွေနောင်တရရမယ်ဘုရားရဲ့အလိုတော်ဒီလိုရှိတယ်ဆုံးမသွန်သင်တယ် And we can say the attitude most of the religious leader was rejecting Jesus. They reject Jesus. And what is the result? And the result is they try to plan to catch Jesus and to crucify him. အဲ့တော့ခရစ်တော်အချိန်ကာလမှာရှိတဲ့ဘာသာရေးခေါင်းဆောင်များနဲ့နော်သူကိုလက်မခံတဲ့သူတွေရဲ့စိတ်နေသဘောထားတော့ခရစ်တော်ဘုရားရဲ့သွန်သင်ခြင်းကိုလက်မခံဘူးနောက်ဆုံးခရစ်တော်ဘုရားကိုသ
တ်မှုအထိကြံစီလာကြတယ် But some of his disciples still faithful. They remain faithful. His disciple, like Peter, James, John, and another disciple, another woman, they still faithful to God. အဲ့လိုမျိုးเนาะခရစ်တော်ဘုရားကိုလက်မခံတဲ့လူတွေရှိတော်ညာလည်းပဲခရစ်တော်ဘုရားအပေါ်သစ္စာရှိတဲ့သူရဲ့တပည့်တော်တွေเนาะရှင်ယောဟန်ရှင်ယာကုပ်တို့เนาะရှင်ပေတရုတို့ပြီးတော့သစ္စာရှိတဲ့တပည့်တော်မတွေလည်းရှိနေတာတွေ့ရပါတယ် And the result is the religious leader crucified him. အဲ့တော့မောရှေအသင်းတော်เนาะထုံတန်းစင်လာကိုလိုက်လျှောက်တဲ့သူတွေခရစ်တော်ကိုလက်မခံဘဲနဲ့နောက်ဆုံးသူ့ကိုလက်ဝါးကတိုင်ပေါ်မှာတင်တဲ့အထိသူ့ကိုသတ်ဖြတ်ခဲ့တယ် And after the resurrection, his disciple, the 12 apostles, they continue his church. They continue to spread out the gospel as the Mark 16:15 say, go into all the world and preach the gospel to every creature. ခရစ်တော်ဘုရားရှင်ပြန်ထမြောက်ပြီးတဲ့နောက်မှာသူ့ရဲ့တပည့်တော်တွေအားဆိုရင်သူ့ရဲ့ကယ်တင်ခြင်းသတင်းစကားကိုသူမိန့်မာခဲ့တဲ့အတိုင်းပဲเนาะကဘာနဲ့ဒီသာရကယ်တင်ခြင်းသတင်းစကားဝင်ငါပြီးတော့လူမျိုးတကာကိုပြောင်းလဲဖို့တပည့်တော်ဖြစ်ဖို့မိန့်မာတဲ့အတိုင်းဟောကြားခဲ့ပါတယ် As they went throughout the world, as they will be going, but through Apostle of Paul, God prophesied, you will not find an easy time and easy people to face. You will face so many obstacles to preach this gospel. ခရစ်တော်ဘုရားဆိုရင်တပည့်တော်များကိုသတိပေးခဲ့တဲ့အရာတော့เนาะမင်းတို့တွေဒီကတိသတင်းစကားကိုဝင်ငါတော်ညာလဲပဲเนาะမင်းတို့တွေတောခွေးစုတဲ့ဝံမူလေးစုတဲ့မင်းတို့သွားရမယ်အခက်အခဲတွေပြဿနာရင်ဆိုင်ရမယ်ဆိုတော့သတိပေးခဲ့တယ် The Apostle Paul said, for I know this, that after my departure, savage wolves will come in among you, and not sparing the flocks. Also, after among yourself, men will rise up speaking perverse things to draw away the disciple after themselves. ဝံမူလေးတော်တယ်တောခွေးတော်တယ်မင်းတို့သွားရမယ်သာသနာပြုရမယ်ဒါတွေမကောက်မာရင်းတဲ့အရာတွေသွန်သင်တဲ့သူတွေပေါ်ပေါက်လာမယ်เนาะယုံကြည်သူတွေကိုသူတို့ထံသို့ရောက်ရှိအောင်ဖျားယောင်းသွေးဆောင်မယ်ဆိုတာကိုသတိပေးခဲ့ပါတယ် From the church history, we know how these 12 disciples died. No one of them died in a normal situation because of sick, because of their. Most of them are killed because of this gospel. ဒီကယ်တင်ခြင်းသတင်းစကားကိုဝင်ငါခဲ့တဲ့အတွက်ကြောင့်ပဲတပည့်တော်တရားဆိုရင်ရရဆက်ဆက်သက်ပြတ်ချင်းခံခဲ့ရတာတွေ့ရပါတယ်သူတို့ရဲ့သေခြင်းဟာသာမန်ရိုးရိုးမျိုးမဟုတ်ပါဘူး And the most importantly, later, the Roman Emperor Constantine elevated the Bishop of Rome to the position of supreme head of the church for all the world. ဒီနောက်ပိုင်းမှာယုံကြည်သူတွေနောက်တပည့်တော်နောက်ပိုင်းမှာယုံကြည်သူတွေရှိလာတယ်သို့တော့ယောမဧကရမင်းကြီးဖြစ်တဲ့ Constantine ဆိုရင်ဒီ Bishop ကိုသူကယာဒူးမြင့်တင်ပေးပြီးတော့သူတို့တွေကသူဟာဆိုရင်ဘာသာရေးမှာဩဇာလွှမ်းမိုးတဲ့သူတယောက်ဩဇာရှိတဲ့လူတယောက်အနေနဲ့ခန့်ခဲ့တာတွေ့ရပါတယ် It seems something good news, someone conferred to the church. But in reality, Constantine was supposed to have been converted to Christianity, although he was still pagan sun worshipper. ဒီယောမဧကရ Constantine ဆိုရင်ခရစ်ယာန်တယောက်ကဲ့သို့ပေါ့နော်စစ်တယောက်ကဲ့သို့သူကပြောင်းလဲနိုင်ခဲ့ပေမဲ့ဒါပေမဲ့တကယ်တမ်းကျတော့သူကအရင်ကဘာသာနဲ့အယူအသစ်ဖြစ်တဲ့ခရစ်ယာန်ဘာသာနှစ်ခုစလုံးကိုသူကလက်ဆွဲထားတာဖြစ်တယ် Informal, his identity is a Christian, but in practice, in his heart, still worshiping sun god. တရားဝင်အားဖြင့်တော့ငါခရစ်ယာန်ပါဒါပေမဲ့သူရဲ့အကျင့်ကတော့ယခင်ကနော်ဘုရားခရစ်ယာန်မဟုတ်တဲ့အယူဝါဒတွေကို In Encyclopedia ပြုလုပ်နေတော့ဖြစ်တယ် Encyclopedia Britannica says, paganism must still have been an operative belief in the man. အဲ့တော့ဒီ
let me just explain a bit အဲ့တော့เนาะဒီဥစ္စာဘယ်လိုပြောမလဲ Paganism, ကျွန်တော်တို့ရဲ့ဒီဥစ္စာပေါ့เนาะအာ worship, encyclopedia ကျွန်တော်တို့ရဲ့ Britannica ကျမ်းเนาะကျမ်းမှာကျွန်တော်တို့ရဲ့ဗမာစကားစက်ထိတ်ရအောင်ကျွန်တော်ပေးသွားတယ်เนาะဒီမှာပေါ်ပြထားတာတော့ तू ကအပြင်ကယူအဆနဲ့เนาะ तू ကဆိုရင်ဆက်လက်တော့သက်ရှင်နေတော့မယ်အဲ့တော့ तू ကဆိုရင်ရုပ်အားဖြစ်တော့ကြည့်မယ်ဆိုရင်တော့ခရိယန်ပေါ့เนาะသူကိုယ်သူဒါပေမဲ့ तू ကတကယ်တမ်းကျတော့ရှေးအယူအဆကိုဆက်လက်ပြီးတော့เนาะကင်ဆွဲထားတော့မယ်ဒါအဘိဓမ္မာဘယ်လိုပြောရမလဲเนาะအဲ့အဘိဓမ္မာရှင်းပြထားတဲ့အရာပဲဖြစ်တယ် and another article in the same book says also, he was at best only half heathen, half Christian. So you can see half heathen and half Christian, who could seek to combine the worship of Christ with the worship of Apollo. The Apollo is the sun, the God sun. အဲ့တော့ तू ကတော့ခရိယန်တစ်ဝက်အရင်ခင်အယူအဆတစ်ဝက်เนาะအပိုလိုဆိုတာအရင်ကသူ့ရဲ့သူကိုးကွယ်တဲ့ဖျားအဲ့တော့ခရစ်တော်ကိုလည်း तू ကလက်ခံတယ်အပိုလိုလည်းကိုးကွယ်တယ် Like a coin, do you have a chat coin? Yeah, if you see the coin, the money coin, you can see there are two sides of coin. And the same, having the name in one and the figure of the other impressed upon his coin. So the name and his figure. ကျွန်တော်တို့မြန်မာအချက်မှာတော့เนาะရင်တော့ဆိုတော့ရှိပါတယ်เนาะကျွန်တော်တို့ငါးမူးစေးတို့ဘာတို့နှစ်ဖက်မျက်နှာနှစ်ဖက်ရှိတယ်လို့ပဲเนาะတစ်ဖက်ကမှချင်းသေးရုပ်ဆိုရင်တစ်ဖက်ကဒီဘက်ကပါလေသိအဲ့လိုပဲပေါ့เนาะသူကနှစ်ဖက် double standard ဖြစ်နေတာတွေ့ And the church, in the church of apostles, when Constantine converted, paganism still there. There are so many practice of pagan religion like holy water, worship image, sprinkling, purgatory, holy ashes, still practice. အဲ့တော့ခရစ်တော်နဲ့တပည့်တော်တွေအသင်းတော်လည်းကြည့်ရမယ်ဆိုရင်တော့ကြားဆုံးလာပြီเนาะကျွန်တော်ဒါပုဂ္ဂလိလေးပြောရရင် Constantine the Great ကြောင့်လူတော်များများခရိယန်ဖြစ်တော်ညာလည်းပဲခရိယန်နာမည်သာရှိနေပြီးတော့သူတို့ရဲ့အယူဆတွေပြုမှုကျင့်ကြံသူတို့ရဲ့ထုံတန်းစင်လာတွေကเนาะယခင်အရာတွေပဲဖြစ်တာတွေ့ရတယ်เนาะ So you can see from this article, Henry Thomas Buckle and Encyclopedia of Americana, still the worshipping idol, worshipping Virgin, replacing the Sibyl, and worshipping the sun of day of sun, replacing the Sabbath day. And yes. အဲ့တော့ကျွန်တော်တို့เนาะဒီအထောက်ထားကိုကျွန်တော်တွေ့ရပါတယ်เนาะခုနအဘိဓမ္မာတွေကိုကျွန်တော်ကြည့်မယ်ဆိုရင်ပြီးတော့ခုန Henry ဆိုတဲ့ပုဂ္ဂိုလ်ကမှတ်သားထားတဲ့အရာတွေကကျွန်တော်တို့ဥပုံနေရာဆိုရင်လည်းဒါဖျားရဲ့နေဖျားရဲ့နေဘယ်သူပြောင်းရွှေ့လာတွေ့ရတယ်ဒါတွေမကခုန Virgin Mary เนาะမေတော်မာရိကိုပါကိုးကွယ်လာတယ်အဲ့တော့ဒါဘာသာရေးအားဖြင့်ပြောမှဆိုခရစ်ယာန်အထူးဖြင့်ဒီခရစ်တော်ဖျားနဲ့တပည့်တော်တွေရဲ့အသင်းတော်တွေရဲ့ပြောင်းလဲလာတဲ့အယူဆတွေပဲဖြစ်တယ် And the church that found by Christ and his apostles was going down. They worship idol. They worship sun. They changed Sabbath to become Sunday and completely and utterly corrupted. အဲ့တော့ခရစ်တော်ဘုရားကိုယ်တိုင်เนาะတပည့်တော်တွေနဲ့ဖွဲ့စည်းခဲ့တဲ့အသင်းတော်လည်းကြာဆုံးလာပြီရုပ်ထုတွေကိုကိုးကွယ်လာတယ်ဒီရုပ်ထုတွေကလည်းခုနပြောတဲ့ Virgin Mary တို့ Saints တွေကိုဘယ်လိုပြောမလဲပုံဆောင်တဲ့ရုပ်ထုတွေပဲဖြစ်တယ်အဲ့တော့သူတို့ရဲ့လောက်ရက်တွေအားလုံးဟာတကယ်ခရစ်တော်ဘုရားသွန်သင်တဲ့အရာနဲ့မတူတော့ပါဘူး And now we come to the sixth church movement. What is the sixth church movement? It's the church of Reformation. There are so many, yeah. အဲ့တော့နောက်ထပ်အသင်းတော်6ပါးမြောက်ထူထောင်ရတော့တယ်ဖျားတော့ဒါပြုပြင်ပြောင်းလဲသောအသင်းတော်ဆိုပြီးတော့မာတင်လူသာအချိန်ခါမှာစတင်ပြီးတော့ထူထောင်ခဲ့ပါတယ် Yes, we are thankful for the reformer because of them, of their effort. We come to this church, such as Martin Luther, John Knox, John Huss, John Calvin, Ulrich Zwingli.
ကျွန်တော်တို့တွေဒီပြုပြင်ပြောင်းလဲတဲ့ခေါင်းဆောင်များကိုတကယ်ပဲကျေးဇူးတင်ပါတယ်သူတို့ရဲ့ကျေးဇူးကြောင့်ပဲကျွန်တော်တို့လည်းအသင်းတော်ထူထောင်နိုင်ခဲ့တာဖြစ်တယ်မာတင်လူသာဂျွန်ကယ်ဗင်ဂျွန်ဟတ်စ်ဂျွန်နော့က်စ်เนาะဒီပြုပြင်ပြောင်းလဲတဲ့သူတွေဟာဆိုရင်ငကိုကမှားယွင်းတဲ့အသင်းတော်ရဲ့သွန်သင်ချက်ကနေမှเนาะအမှန်တရားကိုပြန်လဲသွန်သင်လာတဲ့ပြုပြင်ပြောင်းလဲသောဘာသာရေးခေါင်းဆောင်တွေပဲဖြစ်ပါတယ် Yes, through their effort, they call people to serve God and to read the true Bible and what says in the Bible. But later on, after that, not long after that, even the Protestantism lost now their character. They still preserve another day of worship instead of Sabbath. မှန်ပါတယ်ဒီเนาะဘာသာရေးပြုပြင်ပြောင်းလဲတဲ့ခေါင်းဆောင်များကြောင့်အသင်းတော်ဟာဆိုရင်လေเนาะဒီကျမ်းသမာကျမ်းစာကိုသာလျှင်เนาะအထွတ်ထိပ်ထားလာတယ်ဖျားကိုးကွယ်လာတယ်ဆိုပေမဲ့တဲ့ဒီ Protestant အသင်းတော်เนาะပြုပြင်ပြောင်းလဲတဲ့ပြန်လဲပြီးတော့ငကိုကပြောရရင်တော့เนาะ Catholic Church ကိုပြန်လဲပြီးတော့တွန်းလှန်တဲ့အသင်းတော်ဟာဆိုရင်လေဆက်လက်ပြီးတော့သူတို့ဟာဆိုရင်ဒီမာယွန်းတဲ့ဥပုံတွေကိုထိမ့်သိမ်းထားတာတွေ့ရပါတယ် And many people refuse the Reformation. They practice the modern pagan, like wedding chapel. They worship, they're dancing in the church. They entertain all the kinds of music and the practice, modern life religious practice. ကျွန်တော်ဒီအရာတွေလည်းအခုမြင်တွေ့ရပါတယ်เนาะအဲ့တော့ကျွန်တော်တို့အသင်းတော်တွေ Protestant လို့ခေါ်တဲ့ပြုပြင်ပြောင်းလဲတဲ့အသင်းတော်တွေမှန်တော်ညာလဲပဲအသင်းတော်ဘုရားကျောင်းထဲမှာကရာတွေเนาะကျွန်တော်တို့မင်္ဂလာပွဲတွေပြုလုပ်ခြင်းပါတယ်เนาะကျွန်တော်တို့ရဲ့ဒီလိုက်လျှောက်တဲ့ကျွန်တော်တို့ရဲ့ကျင့်ထုံးတွေအားဆိုရင်တမန်ကျမ်းစာကလိုလားတဲ့အရာနဲ့မတူတာတွေ့ရပါတယ် And God called the remnant church, and this is the last church now in this world. နောက်ဆုံးတော့ဒီလိုမာယွင်းတဲ့အသင်းတော်ဤအနေနဲ့ဆက်လက်တည်ရှိနေတဲ့နေရာမှာဘုရားနောက်ဆုံးသောအသင်းတော်ကြံကျွင်းသောအသင်းတော်ကိုထူထောင်ပါတော့တယ် The Reformation Church could not be the last true church, but there are so many people, the good people in the Reformation Church that call out from that Reformation Church to enter or to the remnant church. ပြုပြင်ပြောင်းလဲတဲ့ဘာသာရေးပြုပြင်ပြောင်းလဲတဲ့အသင်းတော်ဟာဆိုရင်နောက်ဆုံးသောမှန်ကန်သောအသင်းတော်မဖြစ်နိုင်ပါဘူးသူတို့တွေလည်းအမှန်တရားကိုဆက်လက်မထိန်းသိမ်းနိုင်တဲ့အတွက်ကြောင့်သို့တော်ညာလည်းသူတို့အထက်ကနေပဲဘုရားပေါ်မှာသစ္စာရှိတဲ့ဒီပြုပြင်ပြောင်းလဲတဲ့အသင်းတော်ကနေမှတကယ်စစ်မှန်တဲ့ကြံကျွေးသောအသင်းတော်အနေနဲ့တည်ရှိလာဖို့ယုံကြည်သူတို့ဘုရားကဖွဲ့စည်းထားတာတွေ့ရပါတယ် We can learn from our church history, Seventh-day Adventist history. There are so many names like Uriah Smith, James White, whom starting this movement coming out from the Reformation Church, and they start the remnant church. ကျွန်တော်ရဲ့သတ္တမနေဥပုသင်းတော်ရဲ့ယာဇဝင်ကိုလေ့လာနိုင်ပါတယ်ကျွန်တော်ရဲ့အသင်းတော်ရဲ့ခေါင်းဆောင်ကြီးများဖြစ်တဲ့ James White အပါဝင်ပေါ့နော်သူတို့ရဲ့ဆိုသမာကျမ်းစာကိုလေ့လာပြီးတော့ဒီ Reformation ပြုပြင်ပြောင်းလဲအချိန်နောက်ပိုင်းမှာတကယ်ပဲသမာကျမ်းစာကိုလေ့လာပြီးတော့သမာကျမ်းစာကသွန်သင်တဲ့အတိုင်းပဲစစ်မှန်တဲ့အသင်းတော်ကိုထူထောင်နိုင်ခဲ့ပါတယ် There are two characteristics of this church. In Revelation 12:17 says, "And the dragon was enraged with the woman, and he went to make war with the rest of the offspring who keep the commandments of God and have the testimony of Jesus Christ." So this is two of the characteristics of the remnant church. What are? The first is keep the commandment of God and have the testimony of Jesus Christ. သတ္တမနေဥပုသင်းတော်ရဲ့เนาะထူးခြားတဲ့အသွင်ပြင်နှစ်ခုเนาะကျွန်တော်တွေ့ရပါလိမ့်မယ်ရှင်းဥစွာကျွန်တော်ဖတ်ပြခြင်းတဲ့အရာတော့ငကားသည်မိမကိုအညိုထား၏ဖျားသခင်ပညတ်တော်တို့ကိုကျင့်၍ယေရှု၏သက်သေခံတော်မူချက်ကိုဆွဲလန်းသောသူတည်းဟုသောထိုမိမ၌ကျွင်းသောအသင်းကျွင်းသောအမျိုးအနွယ်ကိုစစ်တိုက်ခြင်းကသွား၏အဲ့တော့ကြံကျွင်းသောအသင်းတော်စစ်မှန်သောအသင်းတော်ရဲ့เนาะဒီထူးခြားတဲ့အမှတ်သားနှစ်ခုကတော့ပညတ်တော်10ပါးကိုစောက်ထိန်ပြီးတော့နောက်တစ်ခုကတော့ခရစ်တော်ဖျားရဲ့သက်သေခံချက်ဒါတော့ဘယ်လိုပြော
spirit of prophecy เนาะ prophecy ဆိုတာကျွန်တော်တို့ကြိုတင်ဟောကြားတဲ့အရာဒါကျွန်တော်ဟောကြားမယ့်အရာဒါပေမဲ့ကျွန်တော်အသင်းတော်ရဲ့အမှတ်သားဒါပဲဟောကြားအနာဂတ်နဲ့ပတ်သက်တော့ဟောကြား Okay. We still remember, because I have mentioned before, when God made a covenant between Moses and his people. You still remember what is the covenant? If you obey and keep my commandments. The 10 commandments, God wants to return their identity to their previous, to the original condition. God wants to return this church to the original religion. The church who obey, who keep his commandment. မောရှေအချိန်မောရှေအသင်းတော်ကိုဘုရားထူထောင်တဲ့အခါမှာဘုရားဒီဂတိတော်ပေါ်မှာပဋိညာဉ်ပေါ်မှာသူဟာဆိုရင်ထူထောင်ခဲ့တာဖြစ်ပါတယ်ငါရဲ့ပညတ်ကိုမင်းတို့လိုက်ရှောက်မယ်ဆိုရင်မင်းတို့တွေကဆိုရင်တကယ်ငါရဲ့သားသမီးများကဲ့သို့ငါကိုအချင်းတွေကဲ့သို့မင်းတို့ပြန်လဲပြီးတော့ရှိနေမယ်အဲ့တော့ဒါဘုရားရဲ့နော်ပညတ်တော်ကိုစောင့်ထိန်မယ်ဆိုတဲ့အချိန်ကထားရှိခဲ့တဲ့ဂတိတော်အခုလည်းဒီအသင်းတော်ဟာဆိုရင်ပညတ်တော်10ပါးကိုစောင့်ထိန်နေ Before joining a church, you are allowed and encouraged to do test. What is among 45,000 religion in the world? What church who keep the 10 commandments totally? And I believe this is the Seventh-day Adventist Church. ကျွန်တော်တို့ကလေးလာခဲ့တဲ့အတိုင်းပဲအသင်းတော်ပေါင်း4500ရှိတဲ့အထဲမှာဘယ်အသင်းတော်ကဖခင်ရဲ့ပညတ်တော်ကိုအပြည့်အဝစောင့်ရှောက်တယ်လေဒီအသင်းတော်ပဲဖြစ်ပါတယ် And another characteristic is to have the testimony of Jesus Christ. Therefore, the testimony of Jesus Christ is the spirit of prophecy. What is the spirit of prophecy? The testimony of Jesus Christ. What is the spirit of prophecy? အဲ့တော့ကျွန်တော်တို့တွေဒုတိယအသွင်ပြန်ရတော့နော်ခုနပညတ်တော်စောင့်ထိန်နေတာဒီမကောက်ခရစ်တော်ဖခင်ရဲ့သက်သေခံဒါတော့ဝိညာဉ်တော်စာဆောင်လို့ကျွန်တော်တို့ခေါ်တယ်ဆိုပေမဲ့ spirit of prophecy ရပါတယ်ဒါ testimony ခရစ်တော်ဖခင်ရဲ့သက်သေခံတဲ့အရာကျွန်တော်တို့သက်သေခံရမယ် prophecy ဆိုတာအနာဂတ်ဟောကြားမယ်အရာအဲ့တော့ဒီဝိညာဉ်နော်ဒီစိတ်ဓာတ်နဲ့ကျွန်တော်တို့ဟောကြားရမယ်ဒါကတော့မတော်ရင်နောက်ဆရာကြီး There are ရှင်းပြမယ်လို့ဒီပါ two words that I need you to highlight in this verse. The first is testimony, and the second is prophecy. Testimony is something to witness, something to testify, and the prophecy is something we need to know about the future. အဲ့တော့ကျွန်တော်တို့နော်အသင်းတော်ရဲ့တကယ်လှုပ်ဆောင်နေတဲ့အရာပဲဖြစ်တယ် testimony ဆိုတာကိုကပြန်သက်သေခံရမယ့်အရာ prophecy ဆိုတာကအနာဂတ်ဟာဆိုတာကျွန်တော်တို့လာမယ့်အချိန်ကမှာဖြစ်ပျက်မယ့်အရာတွေကိုကြိုတင်ပြီးတော့ဘုရားအသိပေးတဲ့အရာတွေဒါတွေကဟောကြားမယ့်အရာတွေဖြစ်တယ်ကျွန်တော်လေ့လာမယ့်အရာတွေဖြစ်တယ်သိရှိနားလည်ရမယ့်အရာတွေဖြစ်တယ် One time, the disciple approached Jesus and saying, "Tell us, when will these things be, and what will be the sign of your coming and of the end of the age?" And in Matthew 24:14 says, "And this gospel of the kingdom will be preached in all the world as a witness." A testimony. Another word is a testimony to all the nation, and then the end will come. ဒီနေ့တော့အခါမှာခရစ်တော်ဘုရားကိုတပည့်တော်တွေကမေးပါတယ်နော်ကိုတော့မကြွလာခင်မှာဘယ်ကဲ့သို့သောနော်အသွင်ပြင်တွေကိုကျွန်တော်မြင်တွေ့ရမလဲလို့ပြောတဲ့အခါမှာခရစ်တော်ဘုရားမိန့်မာခဲ့တဲ့အရာပဲဖြစ်တယ်လူမျိုးအပေါင်းတို့အားသက်သေဖြစ်မည်အကြောင်းနိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုလောကီနိုင်ငံအရရရှိသမျှတို့၌ဟောရလိမ့်မည်သို့ပြီးမှအဆုံးသည့်ဖြစ်ရလက်တံအဲ့တော့ဟောရမယ်သက်သေခံရမယ်ပြောပြရမယ်နော်မသိသေးတဲ့အရာဖြစ်လာမယ့်အရာတွေကိုသိလာအောင်လေ့လာရမယ်ဝင်ရမယ် The gospel of the kingdom will be preached. Who will preach the gospel of the kingdom? Of course, this message is given to the Seventh-day Adventist Church. That is the three angels' messages.
နိုင်ငံတော်နဲ့ပတ်သက်တဲ့အေဝံဂေလိသတင်းစကားဝင်ကားရမယ်ဒီသတင်းစကားဘယ်သူဝင်ကားရမလဲကျွန်တော်အသင်းတော်ဝင်ကားရမယ်ဒီအရာကတော့ကောင်းကင်တမန်၃ပါးသတင်းစကားပဲဖြစ်ပါတယ် So what is the message? What is the message of the three angel messages? The first message is the first angel's message. I have discussed it last Tuesday. Then I saw another angel flying in the midst of heaven, having the everlasting gospel to preach those who dwell on the earth, to every nation, tribe, tongue, and people, saying with a loud voice, "Fear God and give glory to Him, for the hour of His judgment has come, and worship Him who made heaven and earth, the sea, and springs of water." ကောင်းကင်တမန်၃ပါးသတင်းစကားဖြစ်ပါတယ်မြေကြီးပေါ်မှာနေသောသူသည်ဟူသောအသီးသီးဘာသာစကားကိုပြောသောလူမျိုးနွယ်ခတ်သိမ်းတို့အားထာဝရဧဝံဂေလိတရားကိုဟောရသောကောင်းကင်တမန်တစ်ပါးကဘုရားသခင်ကိုကြောင်းရွံ့၍ချီးမွမ်းကြလော့တရားစီရင်တော်မူသောအချိန်ရောက်လာပြီးကောင်းကင်မြေကြီးသမုဒ္ဒရာနှင့်စမ်းရည်တွင်တို့ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြလော့ဟုကြီးသောအသံနှင့်ပြောဆို၍ကောင်းကင်အလယ်၌ပြန်ဝဲလျက်ရှိသည်ကိုငါမြင်၏ Worship God. And the second angel's message is, it says here, and another angel follows, saying, "Babylon is fallen, the great city, because she has made all nations drink the wine of the wrath that her fornication." ပထမကောင်းကင်တမန်သတင်းစကားပြီးတဲ့နောက်မှာဒုတိယကောင်းကင်တမန်ကလည်းကောင်းကင်တမန်တစ်ပါးကလည်းဘာဘူးလိုမျိုးကြီးပြိုလဲပြီးမိမိမတရားသောမေထုံဤအစိတ်အတောက်တည်းဟူသောစပြည့်ရေကိုလူမျိုးအပေါင်းတို့အားတိုက်လေပြီးသောဘာဘူးလိုမျိုးကြီးပြိုလဲပြီးဟုလိုက်၍ပြောဆို၏ What is the Babylon? ဘာဘီလုံကဘာလဲဘာလို့ဆိုလို့လဲ Historical Babylon is the Tower of Babel. It's the first Babel. သမိုင်းအထောက်ထားရတော့ငကောကနော်ခုနမျိုးစင်းမြင့်ယူတိဆောက်ခဲ့တဲ့ဘာဘီလုံဆိုလို့ And that is the confusion of language. အဲ့တော့ဘာသာတဲ့စကားအဖြစ်ရှုပ်ထွေးတဲ့နော်အရာကိုဆိုလို့တယ် And they built the Tower of Babel, the symbol of their rebellion to God. ဒီမျိုးစင်းကြီးကိုဆောက်တယ်ဆိုတာကဖျားကိုတော်လန်တဲ့အမှတ်သားတစ်ခုပဲဖြစ်တယ် And the second is the kingdom of Babel. ဒါလည်းမကဘူးဒီဘေဘယ်နိုင်ငံတော်ကြီးဟာဘာလဲ You know, the kingdom of Babel is also fallen during the time of Daniel. အဲ့တော့ဘာဘီလုံနိုင်ငံအချိန်ကျွန်တော်သိတဲ့ဒန်ယေလအချိန်ဖြစ်တယ် And the last Babel is papacy, အခုကျွန်တော်တို့အချိန်ပဲဖြစ်တယ် the false worshipping God. နော်ဖျား And အ it မှားကို was ကိုးကွယ်ခြင်းဖြစ်တယ် fallen. That's why God says to His people, and ဖျား on အမှားကိုကိုးကွယ် her. တဲ့အတွက်ကြောင့်ကြာဆုံးပြီလို့ကောင်းကင်တမန်ပြော And this is the characteristic of the Babylon. Mystery Babylon, the great of mother, harlot, and of the abomination of the earth. This is the abomination, the heathen religion. အဲ့တော့တိုင်းတစ်ပါးရဲ့ဘာသာနော်ကိုးကွယ်တယ်ဒါသဘောကျမ်းစာတွေကသွန်သင်တဲ့အရာတွေမဟုတ်ဘူးအဲ့ဒါကဖျားဆွတ်ဆုပ်ယွန်ရှာတဲ့အရာဖြစ်တယ်ဒီအရာကိုလှုပ်တဲ့အရာကျမ်းစာထဲမှာမတွေ့တဲ့အရာကိုလိုက်လျှောက်တဲ့ဘာသာတရားတိုင်းကဖျားဆွတ်ဆုပ်ယွန်ရှာတဲ့အရာဖြစ်တယ် And the third angel followed them, saying with a loud voice, "If anyone worship the beast and his image, and receive his mark on his forehead or on his hand, he himself shall also drink of the wine of the wrath of God, which is poured out full strength into the cup of his indignation." ထိုမှတပါတတိယကောင်းကင်တမန်ကအချင်းသူသည်သားရဲနှင့်သူ၏ရုပ်ထုကိုကိုးကွယ်၍သူ၏တစိမ့်လက်မှတ်ကိုနဖူး၌ခံသည်ဖြစ်စေလက်၌ခံသည်ဖြစ်စေထိုသူသည်ဖျားသခင်ဒေါသဖလား၌လောင်းသောအမျက်တော်စပြည့်ရည်စစ်ကိုသောက်ရလိမ့်မည်တန်ရှင်းသောကောင်းကင်တမန်တို့ရှေ့သိုးတငယ်ရှေ့တွင်ကန့်နှင့်ရောသောမိထဲမှပြင်းစွာသောညှင်းဆဲခြင်းကိုခံရလိမ့်မည် And from that Babylon, from that worship image, religion of worshiping image, God say, "Babylon is fallen. Come out her, my people, lest you share in her sins, and lest you receive of her plagues." မာယွန်းနဲ့နော်ဘာသာတရားထဲမှာရှိတဲ့သူတွေကိုဘုရားကသတိပေးခြင်းပဲဖြစ်တယ်မင်းတို့တွေကြားဆုံးနေပြီဒါလို့မှန်ကန်တဲ့ဘုရားကိုဖန်ဆင်းရှင်ဘုရားကိုကိုးကွယ်ဖို့ဖိတ်ခေါ်တာပဲဖြစ်ပါတယ် Come out from your previous religion. မင်းတို့ရဲ့အရင်ငကိုနော်အသင်းတော်ကနေထွက်လာပါစစ်မှန်တဲ့အသင်းတော်ထဲမှာရှိနေပါလို့ဖိတ်ခေါ်ခြင်းဖြစ်ပါတယ် Is it important for the people in Adam's church to come out and enter the Noah church to be saved?
အဲ့တော့အာရန်အသင်းတော်ကနော်သူတို့လည်းကယ်တင်ခြင်းရရှိဖို့ကလေနောအေးရဲ့အသင်းတော်ထဲဝင်ဖို့လိုတယ်သူတို့ထွက်လာတာဗော And the same thing, it is important for the people of the Noah to come out of their days and enter the church of Abraham. နောအေးအသင်းတော်ကလည်းကယ်တင်ခြင်းရဖို့အတွက်အာဗြဟံအသင်းတော်ထဲကိုဝင်ဖို့ထွက်လာရတာပဲ And from the church of Abraham to the church of Moses. အာဗြဟံအသင်းတော်ကနေမှမောရှေအသင်းတော်ထဲကိုဝင်ရတယ်ထွက်လာရတယ်ဝင်ရတယ် And the church of Moses to the church of apostles, Jesus Christ and apostles. မောရှေအသင်းတော်ကနေမှခရစ်တော်နဲ့တပည့်တော်တွေအသင်းတော်ထဲကိုကူးပြောင်းရတယ် And from the church of apostles who was apostate, deprived to the Reformation Church. တပည့်တော်အသင်းတော်တွေကနေမှပြုပြင်ပြောင်းလဲသောအသင်းတော်တို့ထပ်မံပြီးတော့ထွက်လာပြီးတော့ဝင်ရတယ် And from the Reformation Church, again, God called, come out into the remnant church. ပြုပြင်ပြောင်းလဲတဲ့အသင်းတော်ကနေမှဖခင်ဖိတ်ခေါ်နေပါတယ်မင်းတို့ထွက်လာပါကြံကျင်းသောစစ်မှန်သောအသင်းတော်တွေ There ဝင်ပါ will be a big crowd gather in the remnant church because the Bible describe the situation in Revelation 15:2. And I saw something like a sea of glass mingled with fire, and those who have victory over the beast, over his image, and over his mark, and over the number of his name, standing on a sea of glass, say, having harp of God. ဖခင်ကသူချစ်တဲ့သားသမီးတို့ဖိတ်ခေါ်ပါတယ်နော်ဒီနေ့ကျရင်ကယ်တင်ခြင်းရမယ့်သူတွေနဲ့ပတ်သက်၍ကျွန်တော်တို့နော်ဒီကျမ်းချက်ကိုဖတ်ရှုခြင်းအပြင်မြင်တွေ့နိုင်ပါတယ်မိနှင့်ရောသောဖန်ရည်ကံကဲ့သို့ရှိသည်ကိုလည်းငါမြင်ရ၏သားရဲနှင့်၎င်းသူ၏ရုပ်ထုနှင့်၎င်းသူ၏နာမအရေးအတွက်နှင့်၎င်းလွတ်၍အောင်မြင်သောသူတို့သည်ဖျားသခင်စောင်းတော်တို့ကိုကင်လျက်ဖန်ရည်ကံနားမှရက်နေကြသည်ကိုမြင်ရ၏ And they will sing the song of Moses, the song of victory. ဒီကယ်တင်ခြင်းခံမဲ့သူတွေဟာဆိုရင်မောရှေရဲ့တခြင်းကိုသိဆိုမယ်အောင်မြင်ခြင်းသတင်းကို Do you want, my brother and sister, do you want to stand on the sea of glass, sing the song of Moses, the song of victory, because God has saved us from the fallen church, from the hidden worship, and gather, celebrate His mercy in the beautiful place when Jesus came and on His second coming. ချစ်တော်ညီကိုမာတို့ကယ်တင်ခြင်းခံမဲ့သူတွေထဲမှာကျွန်တော်တို့ပါဝင်ခြင်းသလားเนาะဖန်ရည်ကဏ္ဍမှာထပြီးတော့မောရှေတခြင်းသီဆိုပြီးတော့စောင်းတီးပြီးကျွန်တော်တို့ကယ်တင်ရှင်နဲ့အတူเนาะကျွန်တော်တို့ချစ်တဲ့မိသားစုဝင်တွေမိတ်ဆွေများအားလုံးနဲ့အတူကယ်တင်ခြင်းခံရမဲ့သူတွေထဲမှာပါဝင်ခြင်းသလား If we open our eyes and accept His calling, may God bless and keep us faithful until the end. This is our prayer. May God bless us. ကျွန်တော်ကောက်ကွယ်မြင်နိုင်တဲ့အမှန်တရားကိုကျွန်တော်တို့ကသေသေးချာရှုပြီးတော့ကျွန်တော်တို့ကဆိုရင်ဘုရားရဲ့ဖိတ်ခေါ်ခြင်းလက်ခံမယ်ဆိုရင်ကျွန်တော်တို့သစ္စာရှိတဲ့သူများအနေနဲ့ကယ်တင်ခြင်းခံမှာဖြစ်ပါတယ်ကျွန်တော်ရောက်စီတိုင်းဘုရားကောင်းကြီးကိုခံရပါစေကယ်တင်ခြင်းခံရပါစေ Amen. Amen